တာတွေအလိုမျိုးဆန်းလို့ပြောလို့ရှိရင်မှန်မလားအဲ့လိုပြိတ္တိတ္တချာလေးတစ်ခုဟာဘောဒီမျိုးထင်တာလေးရှိကြရတယ်ပေါ့အဲ့လို Best friend forever boyfriend forever ဟိုမဟုတ် best friend forever BFF တွေပါ BFF တွေပါကြာတော့ပြောလို့ရတာဗောဒါလုံးဝ 100% ဆိုတာထက်တော့မပို့လို့ရရင်ပို့ခြင်းတယ်ရှော့ပါဘူးမရှော့နိုင်ဘူးဒါတော့မရှော့နိုင်ဘူးလုံးဝတကယ်တကယ်ကန်ဆက်တယ်ဗောနော်အဲကျွန်တော်တို့လုပ်ငန်းရှင်အနေနဲ့လည်း Vita Shine နဲ့လက်တွဲရဲ့အခါမှာဗောဒါသူတို့အနေနဲ့ထင်ထားရတဲ့ပို့ပြီးတော့အများကြီးသူအကျိုးဖြစ်ထွန်းတယ်အဲ့လိုမျိုးပြန်ကြရရင်လည်းဝမ်းတာအဲ့တော့ Vita Shine နဲ့လက်တွဲရင်အရင်အကျိုးဖြစ်ထွန်းပါတယ်အဲ့တော့တခြားလုပ်ငန်းရှင်တွေလည်းကျွန်တော်တို့ရုံရုံချင်းချင်းနဲ့အလုပ်အနံလိုက်ပါမင်းကိုဖီယန် level ကတော့ too high ပါတော့ဗောနော်ဒီအပိုင်းပို့ဆိုရဟုတ်တယ်ဒီအပိုင်းတော်တော်လေးကိုကျွန်တော်တို့တယောက်ပြီးတယောက်အဲ့လိုမျိုးပေါ့နော်စိတ်ပြိုလဲလောက်တဲ့အထိကိုအဲ့လိုမျိုးတယောက်ပြီးရင်တယောက်တယောက်ပြီးရင်တယောက်အဲ့လိုမျိုးလာရယ်ကွာဒါမဲ့အဓိကတော့သူ့ဘေးမှာလည်းကိုရှိနေကိုဘေးမှာလည်းသူရှိနေကျွန်တော်တို့နှစ်ယောက်တိုင်းနိုင်ပြင်သွားမှလုတ်တော်တော်များများအတွင်မှာဆိုတော့လေအဲ့လိုမျိုးတယောက်နဲ့တယောက်ဖေးမှရင်းနေပဲဖြတ်တန်းရအောင်ပေါ့ဟုတ်ပါရဲ့အရင်တော့ကတော့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ feeling ဖြစ်တယ်ပေါ့နော်အခုနောက်ပိုင်းကတော့ဘာခံစားချက်မှမရှိတော့ဘာလို့လဲဆိုတော့အဓိကကျွန်တော်တို့ဆိုင်တဲ့သူကဒီနေ့ရောက်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့နေ့ရောက်တဏ္ဍာမင်းနဲ့ချစ်ချစ်ခင်ခင်နဲ့ဒါပြီးရင်ဒီ race day mineral ရော sunshine day ရောပြီးတကယ် trust meter ဆိုတဲ့အတူတူကျွန်တော်တို့အများကြီးစူးစမ်းနေတာကိုကိုကိုလည်းယုံကြည်ချက်ရှိတယ် race day လည်းတည်တာဖြစ်တဲ့အတွက်ကြောင့်မလို့ဒါဘယ်လိုတိုက်ခိုက်မှုမျိုးပဲဖြစ်နေပါစေကျွန်တော်တို့ကတော့ဘာမှမဖြစ်တော့ဘူးတကယ်ကိုစိတ်ဓာတ်ကြမ်းကြမ်းခိုင်ခိုင်နဲ့ရှေ့ဆက်ပြီးတော့တော်မှာဖြစ်ပါတယ်လို့အဓိကကျွန်တော်တို့ fandom 3ခုရောကျွန်တော်တို့နှစ်ယောက်လုံးရောအဲ့လိုမျိုးရှိနေရဆိုရယ်စိတ်နေပဲရာပဲလာလာကြော်ဖြစ်နိုင်ကြော်ဖြစ်နိုင်သွားဘာမှဟိုကောင်းနေတိတ်မရှိတော့ဘူးပေါ့နော်အဓိကကိုလို့ဆရာရှိရာလို့ဆိုပြီးသူတို့ကလည်းနောက်ကနေပြီးတော့ညနာမငယ်အောင်တောက်လျှောက်စဖို့ကျွန်တော်တို့ကလည်းဟုတ်တယ်ဟုတ်တယ်အဲ့ဒီဟာပဲကုန်းစားပြီးနောက်မှသူတို့ရှိရဘယ်တော့မှညနာမငယ်နဲ့အားမငယ်နဲ့အကောင်းဆုံးစူးစမ်း race တွေရှိရ sunshine တွေရှိရ mineral ရှိရဆိုပြီးအဲ့စကားတွေကတကယ်ဟိုမော်တီဖြစ်စေတယ်ဒါကျွန်တော်တို့ဟိုနည်းနည်းလေးပြိုလဲချင်နေရင်တောင်မှအဲ့စကားတွေကြောင့်ချက်ချင်းပြန်ပြီးတော့ထနိုင်ခဲ့တာပေါ့နော်အားလုံးမင်္ဂလာပါရှင်တဲ့စိတ်ဆိုင်နိုင်တလုံးဝယ်ယူလုံးလေအလူရှင်တယောက်ဖြစ်နိုင်တယ်ဆိုတာသိပြီးသွားပြီလားဘာလို့လဲဆိုတော့နိုင်တလုံးဝယ်ရမယ်အဲ့ဒီနိုင်တမွေးရဲ့ 1% ကိုလက်တဲ့နေရာမြောက်များစွာမှာလူတန်းပေးသွားမယ် program ကို Cherry ဦးကနေဖန်တီးပေးထားလို့ပဲဖြစ်ပါတယ်ဒီစိတ်ဓာတ်နိုင်လည်းပိုင်ဆိုင်တာပဲတစ်တစ်ကိုအလူဒါနရည်နဲ့စတင်ပေးရမယ်ညဝေရင်နဲ့ကုသိုလ်ယူ Cherry ဦးနဲ့အတူနိုင်မလို့ကိုကြိုက်တဲ့နိုင်တလုံးကိုဝယ်လိုက်တာနဲ့ 5% promotion နဲ့ member benefit ကိုပေးသွားမယ် promotion အပြင်ကိုမှနိုင်တလုံးဝယ်လိုက်တာနဲ့နိုင်တမိုးရဲ့ 1% ကိုတကယ်လို့လိုအပ်တဲ့နေရာတွေကိုနှစ်တည်းအလူဖြစ်နေလူရန်ပေးတော့မှာဖြစ်ပါတယ်။လူရန်ပေးသောမဲ့နေရာတွေကတော့ခိုင်နှဲဝင်ပြီးပါမဲ့ကိဟာ၊ဘွားရိတ်ကမတန်ဆွမ်းပြီးပါမဲ့ကိဟာ၊တလိဆန်ဆောက်ချောက်ရေးကိဟာတို့နဲ့ public donation တို့မှာကိုကြိုက်တဲ့သက်သက်နေရာတွေကိုစာနာပြုရင်းလူရန်ပေးသွားနိုင်မယ်။ညဝေရင်လည်းကုသိုလ်ယူချေဦးနဲ့တူမဲလူဒီနေ့ရှူတင်ကတော့ကျွန်တော်တို့ဒါအရှိမလဲကျွန်တော်တို့လက်တွဲခဲ့ကုမ္ပဏီတစ်ခုဖြစ်တဲ့ခါရာပေါ့နော်ခါရာရင်မွေးကြော်ညာလေးကိုကျွန်တော်တို့ဒီနေ့လည်းအသစ်ထွက်တဲ့နံ့လေးကိုရိုက်ဖြစ်တာပါခင်ဗျဟုတ်ဒီခါရာကကျွန်တော်တို့ဒီလက်တွဲလာတာပေါ့နော်ကျွန်တော်တို့စပြီးတော့လူနည်းနည်းစပြီးတိခါစခဲ့ရကျွန်တော်တို့လက်တွဲခေါ်ခဲ့ရ brand ပေါ့နော်ပြီးတော့ကျွန်တော်တို့လည်းတကယ်တုံးတဲ့အခါမှာလည်းအဆင်ပြေပြီးတကယ်တိုက်တယ်တိုက်တယ်ဟုတ်နော်အဲ့တော့တကယ်လည်းကိုကြီးလည်းစွဲတုံးနေရအဲ့ဒါလေးကိုထပ်ပြီးတော့လည်းကော်မရှယ်လေးရရတော့ဝမ်းတောင်းဟုတ်ပါတယ်အဲ့တော့ဒါလက်တလုံးပါဆိုလို့ရှိရင်လည်းလူမိသားစုရှောင်းမှုတွေကခက်စစ်စစ်တွေ့လာရတယ်ပေါ့အဲ့ဒီပုံမှန်ကိုယ့်ကိုဘယ်လိုမှဝမ်းသာပြီးမဖြစ်စားလဲပြောပေးပါဦးအရင်ဝမ်းသာပါတယ်ဘာလို့လဲဆိုတော့အရင်ထပ်ဆိုင်တော့အများကြီးအများကြီးလုပ်ဖို့လုပ်ရတယ်ပေါ့နော်ပြီးတော့လူလေးတည်ပြီးတော့ကျွန်တော်တို့ကြော်တမ်းများကြော်ညာတမ်းများ product တွေကိုလည်းလိုက်ပြီးတော့အဲ့လိုမျိုး support လုပ်ပေးတဲ့ fan တွေလည်းစပြီးတော့ရှိလာရတဲ့အတွက်လည်းတိုင်းမသိဝမ်းသာပါကျွန်တော်တို့အဓိကကတော့ဒီရှေ့လျှောက်ကတော့ဒီ trust နဲ့အတူတူလက်တွဲပြီးတော့ပေါ့နော်ကျွန်တော် project လေးတွေပြောလို့ရှိရင်တခြားသော surprise လေးပေါ့နော်အများကြီးတော့စီစဉ်နေကြပါတယ်လို့အဓိကကတော့ဒါချစ်တဲ့လူတွေအများကြီးရှိတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့တွေပေးတဲ့ဒီစိတ်ဓာတ်ခွန်အားတွေရောချစ်ချင်းမြတ်တာတွေနဲ့ရောကျွန်တော်တို့ရှေ့ဆက်အများကြီးဒီ Vita Shine ညီကိုညီယောက်ကနေပြီးတော့မှစူးစမ်းတော့မှာပါလို့ဟုတ်โอเคပါတော်တော်ညီယောက်ရဲ့ collaboration ပါလေးတွေ့ရအောင်လည်းထပ်ပြီးတော့လုပ်ရအောင်လှောင်ဆောင်လို့ရှိရင်အခုဒီအရှိမှာတော့ကျွန်တော်ခါရုံကြီးပေါ့နော်ခါရုံကြီးပြည်သက်တွေကိုလက်ဆောင်ပေးထားရဲဒါမဲ့ကျွန်တော်နောက်ထပ်တစ်ခုကိုလည်းဒီစပြီးတော့ပြင်ဆင်နေရဲဒါမဲ့နည်းနည်းလေးတော့အချိန်ဆောင်အောင်နေတယ်ဘာလို့လဲဆိုတော့ကျွန်တော်ကောင်းကောင်းလေးလုပ်ချင်တယ်ပြီးတော့အဲ့ထွက်လာတဲ့ result ကိုလည်းပြည်သက်မကြိုက်မှာဆိုရဲတဲ့ကြောင့်တေချာလေးကြိုးစားပြီးတော့ကျွန်တော်ကြိုးစားနေပါတယ်ဟုတ်ခါရုံကြီးနဲ့ပတ်သက်ရင်တော့ဟုတ်ကျွန်တော်နှစ်ယောက်လုံးအဲ့အချိန်မှာရိတ်တာပါရိတ်တာမှာဆိုတော့ကျွန်တော်အနေနဲ့အဲ့ဒါကိုထားအရင် image လုပ်လို့ emotion လုပ်လို့မရဘူးဗျဒါပေမဲ့ fan တွေအနေနဲ့ကတော့ကျွန်တော်နှစ်ယောက်ကိုဒီအချိန်မှာတို့လိမ့်အဆက်ပြတ်နေလို့ပြောလို့ရရပါတော့တချမ်းတွင်တွင်လုံးကနှစ်ယောက်လုံးရိတ်တာမှာဆိုတော့ဒါပေမဲ့တို့အဲ့ Harmony လေးတတိယတိုင်းကြီးကြရဲအဲ့ဒါတော့တို့အတွက်လည်းအမတ်တရားလေးပေးနိုင်တယ်လို့ထင်ပါတယ်
ောက်လုံလားမမြင်ဘူးလားစပိတ်ဘလို့မောင်းလားလဲတောင်းမှာလေအခုရှင်းမင်းနေတယ်အဆင်ပြေလားရပါတယ်မလို့ပါဘူးတဲ့တော့ပြပအနေနဲ့ကတော့သူတို့အနေနဲ့ဒါထင်ထားတာထက်တောင်ပို့ပြီးတော့ပေါ့နော်ဟိုမျောလင်းထားရတယ်ပို့ပြီးတော့ဒီစတာဆိုင်နှစ်ယောက်ကလုပ်ပြနိုင်ခဲ့ကြရဖြစ်တဲ့အတွက်ကြောင့်မလို့သူတို့အရန်ကိုဂုံယူကြရတယ်ပြီးသွားလို့ရှိရင်လည်းဒီကာရိုမီဇလန်နဲ့မှဆိုလို့ရှိရင်လည်းကျွန်တော်တို့တကယ်ခဏဝင်တခြင်းတွေကအစကျွန်တော်တို့ကိုယ်တိုင်လုံးဝကိုပြန်လဲတည်ဆိုထားတာဖြစ်တဲ့အတွက်ကြောင့်သူတို့တကယ်လည်း surprise ဖြစ်ခဲ့တယ်ပြီးတော့ဒီလိုမျိုးပြန်လဲတည်ဆိုနိုင်အောင်လို့ကူညီပေးခဲ့တဲ့မပိုးမီကိုလည်းဒီနေရာကနေပြီးတော့ကျေးဇူးအများကြီးတင်ပါတယ်လို့လည်းပြောချင်ပါတယ်ခင်ဗျာဒါအမရဲ့ကူညီတွေကြောင့်လည်းကျွန်တော်တို့ဒီလိုမျိုးဇက်ကားထဲမှာယုံကြည်ချက်ရှိရှိနဲ့ကျွန်တော်တို့တည်ဆိုနိုင်ခဲ့တာပေါ့နော် fan တွေအနေနဲ့လည်းဒီကားပေါ်မှာသူတို့အနေနဲ့အရန်ကိုအားရကျေနပ်မှုရှိကြတယ်ပြီးတော့တကယ်ကိုမြန်မာဒီရိုးရာအမွေနှစ်တွေရောပြောလို့ရှိရင်မြန်မာယဉ်ကျေးမှုစစ်စစ်တွေရောဒီဇလန်းတိုလေးထဲမှာအချင်းခဏလေးတွေမှာပါအောင်ရိုက်ပူပြိုက်ပေးနိုင်ခဲ့တဲ့အတွက်တို့တို့ဒါဘယ်လိုပဲဖြစ်ဖြစ်နိုင်ငံတကာမှာအဲ့လိုမျိုးဂုံယူရဲပေါ့နော်ဒီကားလေးကိုဖန်တီးပေးတဲ့အတွက် trust ကိုလည်းဂုံယူပါတယ်လို့တို့ပြောကြရပေါ့နော်အဲ့အတွက်လည်းကျွန်တော်တို့ဒါတကယ်ဝမ်းသာပါတယ်ဟုတ်အဓိကတော့ကျွန်တော်တို့ရှိမှာ Vegan Begin နေမှာမနီးနဲ့ရှန်ဆိုပြီးဖြစ်တာပေါ့နော်အဲ့တော့နောက်ထပ်တစ်ခုထွက်လို့ရှိရင်တို့အနေနဲ့အဲ့ character လွှမ်းမိုးမှုမရှိမှာအရန်ဆိုရင်ဒါပေမဲ့ဒီဇာကားလေးဒီ Caromi လေးလက်ဆောင်ပေးလိုက်တဲ့အခါမှာလည်းသူတို့အနေနဲ့ Caromi ရဲ့တိတ်ညံ့မင်းနဲ့ညွေဦးဆိုပြီးတော့ထပ်ပြီးဖြစ်သွားရတယ်လေအဲ့ဒါလည်းကျွန်တော်တို့ဂုံယူပါတယ်ဟုတ်ပါတယ်ဟုတ်ချုံပြောင်းရွှင်သောနမပြုံငယ်တကူလုံးပင်ချောလာပူရေမြုံမနဲ့တမီရဲခွာလို့ဆိုတော့မယ်ကွယ်ပြာလို့ဘက်ကွန်ပျူတာထိုင်တဲ့ဒီကားကြီးကစံရောက်တိုင်းရောက်တိုင်းကိုယ်ရွတ်အဲ့ဒါအမှတ်တရဖြစ်နေတော့မှာပေါ့နော်ဟုတ်ပါတယ်ဟုတ်တာဟုတ်အများကြီးဟိုဇလန်းတူဆိုပေမဲ့လည်းကျွန်တော်တို့ရက်တူတူတွေမှာဒီမန္တလေးဆင်းပြီးတော့အကုန်လုံးအာစမ်းကုန်စူးစမ်းခဲ့ရလေအရာထင်ခဲ့တယ်ပေါ့နော်ဟုတ်အဲ့လိုမျိုးလေအထက်ပြီးအရာထင်မဲ့ဟာမျိုးလေးလည်းထပ်ပြီးဖန်နေကြပါရဲ့ခင်ဗျာကိုရီးယားကလည်းသူတို့လက်တွဲရေလုံးလုံးတဲ့ချိန်မှာဒီပကတိမင်းကပေါ့တော့ကိုရီးယားကကန်ဆယ်တယ်အဲ့လိုလက်ပြီးချင်းပြောလို့ရတာရတာပေါ့ပြောလို့ရတာပေါ့ဒါလုံးက 100% ဆိုတာထက်တောင်မှပို့လို့ရရင်ပို့ချင်တယ်ရှော့ပါဘူးမရှော့နိုင်ဘူးတော့မရှော့နိုင်ဘူးလုံးဝတကယ်တကယ်ကန်ဆယ်တယ်ပေါ့နော်အဲကျွန်တော်တို့လုံငန်းရှင်နေနေလဲဗီတာဆိုင်နဲ့လက်တွဲရဲ့အခါမှာကွာတိလာသူတို့အနေနဲ့ထင်ထားရတဲ့ပို့ပြီးတော့အများကြီးသူအချိုးဖြစ်ထွန်းတယ်အဲ့လိုမျိုးပြန်ကြရရင်လဲဝမ်းတာရဲ့အဲ့ဗီတာဆိုင်နဲ့လက်တွဲရင်အရင်ချိုးဖြစ်ထွန်းပါအဲ့တော့တခြားလုံငန်းရှင်တွေလဲကျွန်တော်တို့ရုံရုံကြီးကြီးနဲ့အလောက်အနံလိုက်ပါခင်ဗျာကိုဖီယန် level ရတော့ high လောကနော်ကိုမရှင်ရတဲ့အားချက်character ချင်းပြောင်းတွက်ဆိုလို့ရှိရင်တော့တကယ်တာဝန်ကြီးတယ်ပြောရလို့ရှိရင်နော်တကယ်အပြင်မှာကြတော့ကျွန်တော်ကသူထက်ဒါဟိုအတက်ကြီးရေပေါ့နော်သူကကျွန်တော်တက်နေတယ်ဘာတော်တော်ကြီးဒါပေမဲ့ဒီဇာကားထဲမှာကြတော့ဒီ7နှစ်နီးပါးกว่าတဲ့ character ဖြစ်တဲ့အတွက်ကြောင့်မလို့ဟိုပြောရလို့ရှိရင်ဇာကားပြောပုံလေးတွေလှုပ်ရှားမှုတွေပြောရလို့ရှိရင်မျက်လုံးတွေဟာအစတတိထားပြီးတော့ဒါပြင်ဆင်ခဲ့ရတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့နှစ်ယောက်လုံးအတွက်ဒီ character ကတကယ် challenge လည်းဖြစ်တယ်အမှန်တိုင်းပြောလို့ရှိရင်ကျွန်တော်မရိုက်ခင်မှာဂျုံကြီးချက်တိတ်မရှိဘူးဒါအမှန်တိုင်းဝင်ခံတာဒါပေမဲ့ Vita ရဲ့အားပေးမှုတွေ trust ကမိဘနဲ့အကိုနဲ့အားပေးမှုတွေပြောရလို့ရှိရင်ကျွန်တော်နီးစက်ရာဖန်တွေကနေအားပေးမှုတွေကနေမှာတစင်ကျွန်တော်ဒီကာရက်တာကိုလုံးနှုတ်လုံးနိုင်ရမယ်ဆိုတော့စိတ်နှစ်လိုက်တဲ့အချိန်မှာဒီຫນွေဦးလေးကအခုချိန်မှာလှလှပပလေးထွက်လာနိုင်ခဲ့တယ်ပေါ့နော်ချစ်စရာကောင်းလေးတယောက်ဖြစ်အပေါင်းဆိုးလေးအပေါင်းဆိုးလေးအဲ့တော့အရန်လည်းကျင်းတဲ့အားရမိပါတယ်လို့ဟုတ်အဲ့ဒါဒီဇာကားမှာတော့အကောင်လုံးစူးစမ်းပြင်ဆင်ခဲ့ရပါတော့ဒါပေမဲ့အပြင်မှာတော့ကြာတော့ဒီကမ္ဘာဆွေကလှုပ်ယူစရာမလိုပါဘူးအရင်ဖြေခဲ့တယ်လို့ပဲပေါ့နော်ဒီသူပါလောက်ချင်တယ်သူပါလဲကိုကကြည်နေရဆိုတော့တည်ရသူကိုပါလောက်ချင်တယ်ဆိုတော့လဲသူကတည်ရအဲ့တော့၂ယောက်လည်းညီနေနိုင်တယ်ပဲတွားလိုက်တာဟုတ်ထပ်ပြီး project တွေကအများကြီးရှိမှာအများကြီးရှိမှာဆိုတော့အခုဒီမှာ trust ကလည်းကျွန်တော်တို့တို့ project တွေကိုရှာတဲ့ဟာလဲရှာရဲပြီးတော့ကိုယ်တိုင် plan ဆွဲတဲ့ဟာလဲဆွဲနေပေါ့နော် and လာမှာပါဒါပေမဲ့နည်းနည်းလေးတော့စောင့်အောင်ပဲဘာလို့လဲဆိုတော့ကျွန်တော်တို့တေချာပြင်ဆင်ပြီးမှလာမှာမို့လို့ပါဟုတ်ညောက်ကလေးအဲ့လိုမျိုး best friend လို့ပြောလို့ရှိရင်မှန်မလားအဲ့လို project တွေချာလေးတစ်ခုဟာပေါ့best friend forever boyfriend forever homo best friend forever bff တွေပါ bff တွေပါ boyfriend forever လို့ထင်နေကြတဲ့ break တွေပါခါလေးဩဒါသူချစ်လို့ပေါ့နော်ချစ်ကြပါဆက်ချစ်ကြပါမြိုင်လည်းချစ် bff ပါဟုတ်အာဩဒီမှာပူတာပေါ့ကိုပဲဟုတ်ကွညီလေးပဲကိုညီလေးနော်အဲ့လိုမျိုးညီကိုဒီလိုနေပါအလုံးပဲတင်းတင်းမြတ်မြတ်နေကြပါဟုတ်နော်ဟုတ်ကဲ့
ဆိုတော့ဒါတစ်ခါကြောက်လို့ရှိရင်အာဒါဆိုဆိုင်ကလေးဝေဖန်ခံတဲ့အချိန်ကြီးရှိလို့ဗီတာမင်နဲ့ဝေဖန်ခံတဲ့အချိန်ကြီးရှိမှာပဲเนาะအဲ့တော့နှစ်ယောက်သားဘယ်လိုလေးပြန်ပြီးတော့ပြန်ပြီးတော့အားပေးပြန်တယ်အဲ့လိုဝေဖန်ခံပြီးထိုးနှက်မှုတွေကြုံတဲ့အချိန်မှာဆိုဒီအပိုင်းပို့ဆိုရဟုတ်တယ်ဒီအပိုင်းတော်တော်လေးကိုကျွန်တော်တို့တယောက်ပြီးတယောက်အဲ့လိုမျိုးပေါ့နော်စိတ်ပြိုလဲလောက်တဲ့အထိကိုအဲ့လိုမျိုးတယောက်ပြီးရင်တယောက်တယောက်ပြီးရင်တယောက်အဲ့လိုမျိုးလာရယ်ကွာဒါမဲ့ဒီကတော့သူ့ဘေးမှာလည်းကိုရှိနေကိုဘေးမှာလည်းသူရှိနေကျွန်တော်တို့နှစ်ယောက်တိုင်းနေမြင်သွားမှလုတ်တော်တော်များများအတွင်မှာဆိုတော့လေအဲ့လိုမျိုးတယောက်နဲ့တယောက်ဖေးမှရင်းနေပဲဖြတ်တန်းရအောင်ပေါ့ဟုတ်ပါရဲ့အရင်တော့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ feeling ဖြစ်တယ်ပေါ့နော်အခုနောက်ပိုင်းကတော့ဘာခံစားချက်မှမရှိတော့ဘူးဘာလို့လဲဆိုတော့အဓိကကျွန်တော်တို့စိုင်းတဲ့သူကဒီနေ့ရောက်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့နေ့ရောက်တဏ္ဍာမင်းနဲ့ချစ်ချစ်ခင်ခင်နဲ့ဒါပြီးရင်ဒီ race day mineral ရော sunshine day ရောပြီးတကယ် trust meter ဆိုတဲ့အတူတူကျွန်တော်တို့အများကြီးစူးစမ်းနေတာကိုကိုကိုလည်းယုံကြည်ချက်ရှိတယ် race day လည်းသိတာဖြစ်တဲ့အတွက်ကြောင့်မလို့ဒါဘယ်လိုတိုက်ခိုက်မှုမျိုးပဲဖြစ်နေပါစေကျွန်တော်တို့ကတော့ဘာမှမဖြစ်တော့ဘူးတကယ်ကိုစိတ်ဓာတ်ကြမ်းကြမ်းခိုင်ခိုင်နဲ့ချစ်ဆက်ပြီးတော့သွားမှာဖြစ်ပါတယ်လို့အဓိကကျွန်တော်တို့ phantom 3ခုရောကျွန်တော်တို့နေ့ရောက်လုံးရောအဲ့လိုမျိုးရှိနေတယ်ဆိုတဲ့စိတ်နဲ့ဘယ်ရာပဲလာလာကျော်ဖြစ်နိုင်ကျော်ဖြစ်နိုင်သွားဘာမှဟိုကောင်းနေတိတ်မရှိတော့ဘူးပေါ့နော်အဓိကကိုလို့ဆရာရှိရာလို့ဆိုပြီးသူတို့ကလည်းနောက်ကနေပြီးတော့နန်းနာမငေးအောင်တောက်လျှောက်စဖို့ကျွန်တော်တို့ကလည်းအဲ့ဟာပဲကုန်းစားပြီးနောက်မှသူတို့ရှိရဘယ်တော့မှမျက်နှာမငေးနဲ့အားမငေးနဲ့အကောင်းဆုံးစူးစမ်း race တွေရှိရ sunshine တွေရှိရ mineral ရှိရဆိုပြီးအဲ့စကားတွေကတကယ်ဦးမိုတီဖြစ်စေတယ်ဒါကျွန်တော်တို့ဟိုနည်းနည်းလေးပြိုလဲချင်နေရင်တောင်မှအဲ့စကားတွေကြောင့်ချက်ချင်းပြန်ပြီးတော့ထနိုင်ခဲ့တာပေါ့နော်ကျွန်တော်အစားပေါ့နော်ကျွန်တော်တို့ fan တွေကကျွန်တော်တို့ရှစ်တယ်ခဏနေလို့ရှိရင်ပြောက်ွယ်သွားမယ် brand ဖြစ်တဲ့အချိန်လေးပဲကျွန်တော်နောက်မှရှိနေမယ်ဆိုပြီးထင်တာတကယ်တော့မဟုတ်ဘူးထင်ထားတဲ့ကိုလည်းကြာနေပြီလို့လည်းပြောလို့ရရပါဘူးပြီးတော့တကယ်စိတ်သက်ကြနေပြီဆိုရင်သူကအရင်တည်ရကျွန်တော်တို့ကျွန်တော်တို့တော့ထုံထုံပြောအဆင်ပြေရဲ့လားအဲ့လိုလာမေးကျွန်တော်ကတခါလေးကြားလို့ရှိရင်နော်ပြီးတော့သူတို့ဒီစိမ့်စိမ့်ဆိုတာဘယ်လိုပြောရမလဲတစ်ချိန်လုံးပေါ့နော်အဲတစ်စိမ့်စိမ့်ကြည့်နေပြီးတော့ဘယူဆိုင်တာအဲ့လိုမျိုးခံရတာတော့လည်းကျွန်တော်တကယ်ပြောရတယ်သူတို့တည်းလည်းကျွန်တော်ထပ်ပြီးတော့စူးစမ်းဖို့ပြအားရှိရဟုတ်တယ်ဟုတ်အဲ social attack ကအထပ်ပေါင်းကုန်ပေါ့နော်ဒီ personal ကိုပြီးလို့ရှိရင်ဒီမိသားစုရေးရောအဲ့လိုမျိုးပြဿနာရေးအများကြီးဆိုအများကြီးဖြစ်တာဟုတ်ဒီကာလဒီတကြံပြီးရဲ့နောက်ပိုင်းပို့ပြီးရောဖြစ်တယ်ကျွန်တော်ဒါမဲ့လည်းအဲ့ဒါဒီခဏပဲကောင်းနေထည့်ပြီးတော့ဒီလူတွေကြောက်မယ်ပြန်ပြီးတော့အားရဟုတ်တယ်မိသားစု case ကတော့ဘာမှတော့မရှိဘူးဘာလဲဆိုတော့ကျွန်တော်တို့ရော Vita ရဲ့ဒီမိသားစုကရောနောက်ကနေတကယ်ကို supporting တခုနော်ဖြစ်စေတယ် multi လည်းတကယ်ဖြစ်စေတယ်အကုန်လုံးဒီတခြားသောပြဿနာလေးတွေပေါ့ဟုတ်ဒီကအလုံးလုံးနေရောပြဿနာအောင်ရှိရပါဘောနော်ဟုတ်အဲဒါမဲ့အဲ့အရာကြီးကိုကျွန်တော်တို့ကြော်လွားဖို့ကြတော့အားကပြန်တော့မွေးရကျွန်တော်နေအောင်လူငယ်တွေပေါ့နော်အဲ့တော့နေအောင်လူငယ်တွေတွေ့ဆိုတော့ဒီဆန်နေရဲ့အချက်တွေဒီကိုပတ်ဝန်းကျင်မှာရှိရတဲ့အချက်တွေနဲ့ပဲပြန်ပြန်ပြီးတော့အားယူရတာပေါ့ဒါမဲ့ပြဿနာခဏပါပဲဒီခဏပြောခဲ့တယ်လို့ပဲတကယ်လို့သူတို့ဖန်နေရဲ့အားနေရုံကျွန်တော်တို့တော်တော်လေးကိုအားရတယ်ပြန်မယ်တောင်လို့ရလေးကိုပြန်လဲအဲ့လိုမျိုးဒီမှပြီးပြီးတော့ခွားပြရတဲ့ပိုင်းလေးကိုရှိကြတယ်ရှိတာပေါ့ကုံပေါ့ကုံပါပဲတယောက်ပြစ်နေပြီဆိုသူဆိုလဲဒီပြဿနာရှိပြီဆိုလုံးဝဟန်ဆောင်နိုင်ဘူးဒီလုံးဝအဲထောင်းပါရင်အဲ့ဆိုလို့ရှိရင်ကျွန်တော်ရှိရပါညာအများနဲ့နှစ်သိမ့်ပြီးလို့ရှိရင်ပြဿနာဆိုရင်ကိုဖြည့်ရှင်းလို့ရရတာဆိုလို့ရှိရင်ကိုပြီးဖြည့်ရှင်းပဲသူဆိုလဲဘာမှမဟုတ်ဘူးဒီပြဿနာအသေးသေးလေးညာကျွန်တော်အတူတူရင်ဆိုင်လိုက်ရင်ပြောက်သွားပါဆိုတကယ်လဲနှစ်ယောက်တူတူရင်ဆိုင်ပြောက်သွားတာများအဓိကတော့နှစ်ယောက်ကိုယ်အောင်ခွဲခါရီကအရင်များတယ်ဒါပေမဲ့အဲ့ဒါကတော့ခွဲနေမကွဲဘူးအဓိကတော့နှစ်ယောက်ကိုအဲ့လိုမျိုးပေါ့နော်ဒါနေရာတစ်ခုလည်းကျွန်တော်တို့ရောက်နေတာဖြစ်တဲ့ဒီနေရာကနေပြီးတော့ရိုက်ချခြင်းကြားရဲ့လူတွေဆွဲချခြင်းကြားရဲ့လူတွေအဲ့လိုမျိုးရှိရဲပေါ့နော်အားကြောင့်မလို့လဲကျွန်တော်တို့ကပို့ချိုးစားသွားမှာပါအားကြောင့်သူတို့ဒီလိုလေးလုံးလေနောက်ကွယ်မှာဒီလိုတွေရှိလေကျွန်တော်တို့ကအမြင့်ကိုပို့တက်ဖို့အတွက်ခွန်အားတွေရောတက်တီတွေရောဒီအများကြီးပေါ့နော်နော်အများကြီးနဲ့ကျွန်တော်ရှေ့ဆက်ပြီးတော့ဆက်သွားအောင်ပါပါလို့ဟုတ်ကဲ့ကျွန်တော်ရနေနေရာလေးဆိုတက်တီလေးဟုတ်တယ်ဒီလူပညာရှင်အကြီးကြီးတွေပြီးတော့စီနီယာကိုမိုင်းနေရှင်တွေတကယ်တက်တီလေးဒါမှမဟုတ်ဒါမှမဟုတ်အဲ့ဘာမှမဟုတ်တဲ့တက်တီလေးကိုတောင်မှအဲ့လိုမျိုးလုပ်နေရဆိုတော့ဒါမှကျွန်တော်ပညာရရပေါ့နော်ဒါပေမဲ့မြင့်မှုလိုအပ်နေလို့အဲ့လိုမျိုးရှိလာတယ်ဆိုတာမျိုးပေါ့နော်ဒါမှကျွန်တော်ကြိုးစားနေပါအဆုံပေါ်မှာရဟုတ်အဆုံပဲနော်ဒီနေပေရကလည်းကိုမထင်ထားတဲ့သူတွေကအော်အဲ့လိုမျိုးဖြစ်ရတယ်ကောင်းကိုကောင်းတယ်လို့ထင်ထားပြီးတော့လည်းအဲ့လိုမျိုးကိုနောက်ွယ်မှာနောက်ကျောဒါနဲ့ထိုးတာတွေအဲ့လိုမျိုးပေါ့နော်ဟိုတစ္ဆာဖောက်တာတွေအများကြီးပေါ့အဓိကကတော့ဒီကိုရဲ့နေပေအချင်းချင်းမှာလည်းရှိတယ်ပြီးရင်နေပေတွေကမဟုတ်ပဲねတခြားသောဒီအမှုပညာအတိုင်းဝိုင်းပေါ့နော်အဲ့တွေကလည်းဟိုအတလူကြီးမနာလို့မုံတီးနေရရလဲရှိနေအဲ့အဲ့လူတွေကိုလည်းတခုပြောချင်တာကိုကလည်းဘာမှသွားလို့တာလည်းမဟုတ်ဒီတိုင်းပဲသူတို့မုံနေရဆိုတော့ဒါကိုလည်းဘာမှမတက်နိုင်ဘူးဟုတ်တယ်မလားအဲ့တော့ဟိုသူတို့မုံတဲ့လူတယောက်ရှိနေလို့ရှိရင်ချစ်တဲ့လူတွေအကုန်လုံးအတွက်ကိုဆက်ပြီးတော့စူးစမ်းသွားမယ်ဆိုတဲ့ဇာတ်ကားနဲ့ပဲကျွန်တော်တော့ပြောချင်ပါတယ်ဟုတ်ရင်းနှွားဆိုရင်တော့ကျွန်တော်ကအရန်စိတ်ထိတ်ခိုက်လွယ်အဲ့လိုတခုပြောလိုက်လို့ရှိရင်
ဝမ်းနေတာအရင်ခုကတော့အေးဆေးပဲကျွန်တော်ဆက်မလုပ်တော့ဘူးဒါတော့ဘာလို့အေးဆေးသွားလဲဆိုတော့ကို့ကိုချစ်တဲ့လူတွေအများကြီးရှိရဲဆိုတော့ဟာကစကားပြောလဲမဟုတ်ဘူးတကယ်ကိုတက်တင်နေကိုသူတို့အနောက်မှာရက်တည်ပေးနေကြတာရှိတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ပြိုလဲသွားလို့ရှိရင်သူတို့လည်းပြိုလဲသွားမှာအဲ့တော့သူတို့ကိုတော့ကျွန်တော်ဘယ်တော့မှပြိုလဲမခံနိုင်ဘူးပြောရလို့ရှိရင်အဲ့ဒါကြောင့်မလို့ကျွန်တော်အကောင်းဆုံးဆက်ကြိုးစားမယ်ဆိုတဲ့စိတ်ဓာတ်ကဒါသူရောကျွန်တော်ရောအခုချိန်မှာတကယ်ကိုရသွားတာပါသူအရင်ဆိုရင်ကအရန်လူမျိုးစိတ်တက်ကြတယ်ပေါ့နော်ခုနပြောသလိုပဲကျွန်တော်စက်မလုပ်တော့ဘူးလားဟုတ်တယ်အဲ့ချိန်မှာတော့ကျွန်တော်ရဲ့ motive ပဲရှိရပါတော့သူရဲ့ fan တွေသူ့ကိုတကယ်အဲ့လိုမျိုးရှိရတာ तू မသိဘူးဒါပေမဲ့နောက်ပိုင်းကျတော့ तू အဲ့ဒါကို봐 तू ပို့ပြီးတော့နားလည်လာရင်အဲ့ဒါဆို तू စိတ်တက်မလုံးဝမကြတော့ဘူးတမားရဲ့ကောင်းလေးဖြစ်သွားတယ်သူရဲ့နော် energy ပေးမှုတွေအများကြီးပါပါတယ်ဆိုတော့အခုလိုပြောတာစိတ်တွေဖြစ်ဖို့အတွက်ကလည်းငါကခုနပြောပရိသတ်တွေခေါ်ရတဲ့အားလည်းဆိုတော့လေသူတို့အတွက်လည်းဒါခါလေးများဖြစ်ဆက်ပြောစင်တာလေးရှိတယ်ပေါ့လေ this block ကလည်းပြောပေးခဲ့ပါတော့အဲ race လေးတွေရော minerals တွေရော sunshine တွေရောအားလုံးပဲကျွန်တော်တို့ကိုဒီထက်ပို့ပြီးတော့ဆက်ပြီးတော့ချစ်ပေးပါကျွန်တော်လည်းချစ်ရတဲ့တန်အောင်နောက်ထပ်ပို့ပြီးတော့ကောင်းတဲ့ project တစ်ခုနဲ့လာအနိုင်ရောကျွန်တော်တို့ကြိုးစားပါမယ် trust me ဒါဆိုတော့ကျွန်တော်ဗီတာဆိုင်ညီကိုနဲ့အောင်လုံးအစွမ်းကုန်ကျင်းစင်နေပါတယ်ပြီးတော့အားလုံးလည်းကိုချစ်ရတဲ့တန်အောင်လို့ပေါ့နော်ကြိုးစားနေပါဒါပဲထပ်ခါပြောမိမြဲဟုတ်တယ်အဲ့တော့ချစ်ပေးကြအောင်လဲကျေးဇူးအများကြီးတင်ပါတယ်နှစ်တက်မှာအားလုံးပဲကြိုရှင်ကြပါစေခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ဒီနေရာလေးကိုရောက်အောင်လို့ဒါအကုန်လုံးကကျွန်တော်တို့ကိုပေါ့နော်မြစ်တာတွေနဲ့ဒီနေရာလေးတစ်ခုမှာနေရာပေးခဲ့ကြတဲ့ sunshine တွေ rays တွေ mineral တွေအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ဒီ trust family နဲ့အတူတူပုံမူကောင်းမွန်တဲ့ project တွေပုံမူကောင်းမွန်တဲ့အရာတွေကိုချပြသွားဖို့လည်းအများကြီးရှိတာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးကစိတ်ရှည်ရှည်လေးနဲ့အားလုံးကနော်ဆောင်ပေးပါဆောင်ဆက်ဆောင်ပေးပါလို့အားလုံးပဲနှစ်သိမ်းမှာပျော်ရွှင်ချမ်းသာကြပါစေခင်ဗျာ